နိုင်ငံရှန်ဟိုင်းမြို့မှာရောင်ကြီးလိုင်းသိမ်းခဲ့ပြီး electron ကင်းစင်နဲ့ x-ray လေသာ SHFPL စနစ်ကိုယခုနှစ်ကုန်ပိုင်းမှာအသုံးပြုနိုင်မှုဆောင်ရွက်နေတယ်လို့သိရပါတယ်။ SHFPL ဟာတရုတ်နိုင်ငံမှာပထမဆုံး electron ကင်းစင်နဲ့ x-ray လေသာအမျိုးအစားဖြစ်ပြီးတော့အလင်းအရင်းမြစ်ရဲ့သရုပ်ထမျိုးဆက်လို့လည်းခေါ်တွင်ပါတယ်။ SHFPL နဲ့ဓာတ်ပုံရိုက်ကူးခြင်း၊ရုပ်ရှင်ရိုက်ကူးခြင်းတို့အပြင်ရူပဗေဒ၊ဇီဝဗေဒ၊ဓာတုဗေဒနဲ့အခြားသုတေသနနယ်ပယ်များမှာလည်းတခိဆန်းသက်တဲ့သုတေသနပြုမှုများကိုလေ့လာနိုင်ပါပါ။在国内呢，是我们现在自由电子激光，就特别是 X 线自由电子激光，我们是最短的波长。那么在国际上呢，就是如果讲软 X 线自由电子激光装置的话，这个规模的一共有三台，一台呢是在德国汉堡，还有一台呢在意大利。那么我们这一台在上海，我们现在取得了最短的波长。两个纳米，对，这样给科学研究提供了这个一个非常有力的一个工具。